မင်္ဂလာညချမ်းပါရှင်။ဒီပြီးတော့မိုးလုံသားနဲ့စလာပြေတာညွှန်ကြားမှုဦးစီဌာနမှာ2022ခုနှစ်ဧပြီလ10ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလုံသားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တင်ပြရရှိတဲ့အမြင့်ဆုံးဘူးချိန်များမှာနေပြီးတော့မှ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်စီလိုဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်ဝရဒာကျူတို့မှာဖန်ပြရရှိတဲ့ပုံရမင်္ဂလာပင်လောမြောက်ပိုင်းမှာတိမ်နေငယ်ဖြစ်လို့နေပြီကက်ပလီပင်လေပင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်တင့်တင့်မှာတည်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးလူလူမှာတိမ်တင့်တင့်မှာတည်ထူထန်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လောအချိန်မှာမင်္ဂလာပင်လောမြောက်ပိုင်းမှာတိမ်နေငယ်ဖြစ်လို့နေပြီကက်ပလီပင်လေပင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်တင့်တင့်မှာတည်ထူထန်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာအတင်းတင်းရှိပါမယ်။လှိုင်းမြင့်မှာမြန်မာကောင်းရံချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှာ9ဘီကန်ရှိနိုင်ပါတယ်။နက်ပြမိုးတဲ့ချိန်ဒီခမ်းမန်းချက်များအနေနဲ့ကတော့ကယားပြည်နယ်မှာနေရာအနှံ့ပြ၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊စကိုင်းဒေသကြီးအပိုင်းမလေးဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးနဲ့အေရဝတီဒေသကြီးတို့မှာနေရာစိစိရန်ကုန်တိုင်းဒေသကြီးပြန်ပြီနဲ့မော်ပြီနဲ့တနင်္သာရီဒေသကြီးတို့မှာနေရာကျကျနေစကန္ဒဒေသကြီးထပ်ပိုင်းရှင်းပြီနဲ့ရခိုင်ပြီနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမုထေချုံရွာပါမယ်နေပြီးတော့နဲ့ဒီတစ်ဝိုက်အတွက်နက်ပြမုန်းတဲ့ချိန်ကြီးမုရဒာရှင်နေခမ်းမချက်မှာနေရာကွက်ကြားမုထေချုံရွာပါမယ်အနည်းဆုံးမူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နဲ့ဒီတစ်ဝိုက်အတွက်နက်ပြမုတ်တဲ့ချိန်ဒီမိုးရတာအချိန်ဒီခမ်းမချက်မှာလဲနေရာကွက်ကြားမိုးထေချုံရွာပါမယ်အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်ဒီတစ်ဝိုက်အတွက်နက်ပြမုတ်တဲ့ချိန်ဒီမိုးရတာအချိန်ဒီခမ်းမချက်မှာလဲနေရာကွက်ကြားမိုးထေချုံရွာပါမယ်အနည်းဆုံးဘူးချိန်မှာလဲ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခမ်းမချက်ကတော့တနင်္သာရီနေ့တာကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကျဲကျဲ၊ကနေဒီတာကြီးထပ်ပိုင်း၊ပဲခူးတိုင်းနေ့တာကြီး၊ရန်ကုန်တိုင်းနေ့တာကြီး၊အေရဝတီနေ့တာကြီး၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထေချုံရွာနိုင်ပါတယ်။လာမယ့်စနေတနေ့ကနေအားလျက်များအတွက်မိုးလွတ်တာအချိန်လေးခမ်းမန့်ချက်မှာနေပြီးတော့မှနေရာကွက်ကြားမိုးထေချုံရွာပါမယ်။ရန်ကုန်တိုင်းနေ့တာကြီးမှာလည်းနေရာကွက်ကြားမိုးထေချုံရွာပါမယ်။မလေးတိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထေချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလူသားသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။